So, integrated water resource management,
ကျွန်တော်တို့ကခုနကပြောတဲ့အချက်တွေအချက်တွေကိုဆွဲဖို့အတွက်ဆိုရင်ခုနကကျွန်တော်ပြသခဲ့တဲ့ဘယ်မှာကျွန်တော်ပြောတာကဘယ်လဲဆောင်းဘာသာဆိုင်ကမန်နေဂျာအဲဆောင်းဘာသာဆိုင်ကမန်နေဂျာမှာပါတဲ့အပရိုးတီနောက်တစ်ခါခုနကပြောတဲ့ဂါဗနန့်စ်အင်ဒက်စ်ဒီဗလော့မန့်အတွက်ဆိုရင်ကျွန်တော်တို့ခုနကပြောတဲ့ဒီစောက်ချမ်းချာနန်းစောက်ချမ်းချာလေးအတော့မှာလေနောက်တစ်ခါဒီစီဂျင်မေကင်းမှာမာလီစစ